တောင်းပန်းခိုင်ပေါ့နော်ဥပမာဘိုးကလေးဒလပြဖို့ကားလိုက်မှဆိုရင်တော့ဖီးတဲ့နားနေဆောင်ဒီဒလမှာပေါ့နော်ဖီးတဲ့နားနေဆောင်သူတို့ကဆိုထားတယ်ဒါပေမဲ့အပေါ်ပါသွားတဲ့ခါကျရင်တဦးကိုသူတို့50တန်းလုံးနဲ့ကောက်နေတယ်အဲ့ဒါတွေကိုကျွန်တော်တို့တွေးကြုံနေရတယ်ပြီးတော့ကိုညာကုန်းကားကိတ်မှာခီးတဲ့ဝင်လာတယ်အိတ်တယ်ကားထွက်လျင်ကားပေါ်တဲရမယ်လို့သူတို့ပြောကြတယ်ဒါပေမဲ့တောင်ပန်းခိုင်ခဲ့တော်မန်းခင်မထာတာဒူဥက္ကရာဘုံမူအောင်မြင့်ဆိုတဲ့ပုံကောင်ကနေပြီးတော့စီးပွားဖြစ်သူတို့ဆိုင်ကယ်စပိန်ပြီးတော့အခါပေးအိမ်သားများကိုစီးပွားဖြစ်ငွေကြေးကောက်ခံနေကြတယ်အဲ့တော့ကိုခရီးသွားပြည်သူများကျွန်တော်တို့နဲ့ကာသမားများမှာဆင်းရဲဒုက္ခကြုံတွေ့နေရတယ်ဒါလေးကိုကျွန်တော်ပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဒီကော်မူ20ဒလကားကိတ်မှာကျွန်တော်တို့ဒီခရီးတယ်များပေါ့နော်နားနေတဲ့ဆောင်ပါသူတို့ကလောင်စာစီးတွေကိုတူလောင်ပြီးတော့ရောင်းချနေတဲ့စီးပွားဖြစ်အဲ့တော့ကိုဒီမီးဘေးအန်ဒီရဲ့မီးဘေးအန်ဒီရဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကားသမားတွေနဲ့ဒီခီးသွားပြည်သူတွေနဲ့ဘေးဆိုင်ကန်းနေရစိုးရိမ်နေကြဒါလေးတွေကိုကျွန်တော်တို့အထက်ကသိစေချင်တယ်သမဏကြီးနဲ့သိစေချင်တယ်ဒီကောင်းပရမိုင်တွင်မှာဆိုရင်တော့ကျွန်တော်တို့ဒီကောင်းဝန်းထဲမှာပေါ့နော်ဒီဆိုင်ကန်းတွေဖေဖရဲတွေပေါ့နော်ဟိုမလွတ်မလပ်တည်ဖြစ်နေတာညားကြီးရှိပါတယ်စီပင်နေနဲ့ပေါင်းပြီးတော့ဆိုင်ကန်းတွေယူဆိုင်ကန်းတွေဆောက်ပြီးတော့ကားသမားတွေအတွက်ကားတွေအဝင်ထွက်မှာဒုက္ခတွေရောက်အပြီးတော့လမ်းနေရာနဲ့ကားဝန်းထဲမှာမကောင်းအောင်ကြိုက်နေကြီးပဲအဲ့အတွက်ကားတွေကလည်းအထဲမှာထိုးလို့မရတဲ့အတွက်အပြင်မှာလမ်းတွေပေါ်မှာတန်းစီပြီးတော့ထိုးနေရတယ်အဲ့လိုမျိုးတွေဖြစ်နေတယ်အဲ့ဒါတွေကိုလည်းကျွန်တော်တို့မြင်တွေ့ရတယ်ဝရင်နန်းဒီဝရင်နန်းဆိုင်ကဒီစကူးဆိုင်ကဒါဘိုးကြီးဘိုးမှုဆိုင်လို့ကျွန်တော်တို့သိရတယ်အဲကောင်းအောင်ပြပိုင်ထဲမှာဖြစ်နေတဲ့အတွက်ဒီအဲ့ဒီလိုမျိုးပေါ့နော်ဒီတော်ဝင်ကျင်ဒီခီးသွားတွေနဲ့ကားသမားတွေအတွက်အဲ့လိုမျိုးတွေနှောက်ရက်တွေဖြစ်နေတယ်ပြီးတော့မလိုလားအပ်တဲ့ကြံစည်မျိုးတွေကခဏခဏကြုံတွေ့နေရတယ်သင်းမောကတက်လာတာနဲ့ခီးတွေကကြက်တယ်ကြက်တော့ဒီမှာဆိုင်ကယ်ဆိုင်ကားကားအားလုံးနဲ့ခီးတွေနဲ့အမှရောကောတော့ကောနဲ့မမျောနိုင်မယ်နဲ့မလိုလားတဲ့ပြဿနာတွေခဏခဏဖြစ်နေတာကိုတွေ့ကြုံနေရတယ်အဲ့ဒီအတွက်ကြောင့်ဒီဘုံမှုတွေဘိုးကြီးတွေပိုင်နေဆိုပြီးတော့သူတို့အခွင့်အရေးတွေယူနေကြတော့ကျွန်တော်တို့ဒလားမျိုးမှာအခုထိရှိနေသေးတယ်ဖြစ်နေသေးတယ်ဒါကိုကျွန်တော်တို့ရဲ့ပြည်သူတွေကနေပြီးတော့အခက်အခဲတွေနဲ့ရင်ဆိုင်ပြီးတော့ဒုက္ခတွေကြုံတွေ့နေတာ